မင်္ဂလာပါရှင်ဒီကနေ့ဒီဇင်ဘာလ28ရက်နေ့ညခန္ဓာရရဲ့တတိယအစည်းအဝေးစတင်ပါပြီကျမကတော့အစည်းအဝေးတင်ဆက်သူရမုံပါရှင်ကွန်မုမျိုးနယ်မှာစစ်တပ်ကစစ်ကောင်စီကအုပ်ချုပ်ရေးမူကိုတည်တက်ခဲ့တဲ့တရင် PDF ရေးပေါ်ရီအတွက်လစဉ်ထောက်ပံ့လှူဒန်းနိုင်မဲ့ပြည်သူတော်လှန်ရေးမိသားစုအစည်းအစဉ်စတင်ပြီဆိုတဲ့တရင်စကိုင်းလိုက်ကဏီနဲ့၆ဥတွေမှာလက်မြေရှင်းလင်းရေးခြစ်တက်လာတဲ့စစ်တပ် မိုင်းဆွဲခံရတဲ့ဆိုတဲ့တဲ့ရင်တွေအပါအဝင်တခြားစိတ်ဝင်စားပွဲကောင်းတဲ့တဲ့ရင်တွေကိုတင်ဆက်ပေးဖို့ရှိနေပါတယ်။ဥဆုံးတဲ့တဲ့ပုံအနေနဲ့ရန်ကုန်တိုင်းကောက်မှုမြို့နယ်၊နတ်ရည်တွင်ကြေးရွာစစ်ကောင်စီခန့်အုပ်ချုပ်ရေးမှုဦးကျော်စိုးဆိုသူကိုဒီဇင်ဘာလ17ရက်နေ့ညပိုင်းမှာကင်းလဲ့နေတဲ့စစ်တပ်ကပစ်ခတ်ခဲ့ရမှာအချိန်အနည်းဆုံးရင်ရာကြောင့်ဒေသခံတဲ့ရင်မြင့်ရဲ့ပြောဆိုချက်အရသိရှိရပါတယ်။မနေ့ကည9:30လောက်မှာသူကအရိုးတော်ဘက်ရွာကပြန်လာ ဖျားနီခြောက်ကိုတရားနာမှာအပြစ်ခံရတာပါဖျားနီရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကကင်းလက်နေတဲ့အချိန်နဲ့တိုးပြီးတော့ရှည်မတိုးနဲ့လို့ပြောတာကိုသူကဘိုးလေးကိုပြောထားတဲ့ဆိုပြီးရှည်တိုးလာတဲ့အချိန်မှာစစ်တပ်ကပြစ်လိုက်တာပါပြီးမှနတ်ရည်တွင်အုတ်ကြီးမှန်တည်ပြီးတော့ဆေးရုံတင်လိုက်ကြတယ်လို့ဒိသာခန်တဦးကပြောပါတယ်လက်ရှိမှာတော့ဥကျော်စိုးဟာစစ်ကူတောင်းမှုကိုခံယူနေတာဖြစ်ပြီးတော့အချိန်အနည်းစိုးရင်ရာကြောင့်ဒိသာခန်တွေကပြောပါတယ်မှော်ရင်ပြစ်ခတ်မှုတွေဖြစ်ပြီးတော့ဥကျော်စိုးကို ကျိုက်ထော်စေယုံကိုတင်လိုက်ပါရယ်အဲဒီနောက်မှာတော့ရန်ကုန်စေယုံကြီးကိုတဆင့်လွှဲလိုက်တယ်ဆိုပြီးသိရပါရယ်ဒီခေတ်နေ့လယ်နောက်ထပ်သိရတဲ့နောက်ကတော့အချိန်နေစိုးရင်ရရတဲ့ကြားတယ်ဆိုပြီးကောက်မူးဒေသခံတအူကပြောကြခဲ့တာပါနေရီတွင်ကျေရအုပ်ချုပ်ရေမူဦးကျော်ဆိုဟာစတက်ကအာနာသိမ့်မီရဲ့နောက်ပိုင်းမှာအုပ်ချုပ်ရေမူအဖြစ်နဲ့ခန့်အပ်ခံရသူဖြစ်ပြီးတော့ရွာသူရွာသားတွေကိုနေရော့ညပါကင်းဆောင်ခိုင်းခဲ့ကြတဲ့အဲဒီဒေသခံတွေစီကလည်းတဆင့်သိရှိရပါရယ်ဆက်လက်ပြီးတော့ အောင်ပွဲစီသောခြေလန်းညီစိုးဆိုတဲ့စောင့်ဘုတ်ကိုကင်ဆယ်ပြီးတော့နှွေဦးတော်လံရေးကြီးအစုံးသက်အောင်ပွဲပီစုံတဲ့အသည့်တိုက်ပွဲဝင်သူရဲကောင်းတွေကိုလဆင်လာတိုင်းထောက်ပံ့ဖြည့်ဆီးပေးမယ်ပြည်သူတော်လံရေးမိသားစုအစီအစဉ်ကိုဒီကနေ့ဒီဇင်ဘာလ28ရက်နေ့မှာစတင်ပြီးတော့မိတ်ဆက်လိုက်ပါပြီအသက်နဲ့ပွားရရင်းပြီးတော့တိုက်ပွဲဝင်နေတဲ့ PDF ရဲဘော်တွေအတွက်မိသားစုဝင်တွေအဖြစ်အဖွဲ့ဝင်ပေါင်း900ဆူစီပြီးတော့တစ်လကိုအနည်းဆုံးဒေါ်လာ90ကနေစတင်ထည့်ဝင်နိုင်မှာဖြစ်ပြီး PF မမအဖြစ်ပါဝင်လို့သူတွေအနေနဲ့ OFP.cbhmyanmar.org ကိုဝင်ရောက်နိုင်ပြီးတော့သက်ဆိုင်ရာနိုင်ငံကိုရွေးချယ်ပြီး OFP Fundraiser အဖွဲ့တခုခုထံတိုက်ရိုက်ဆက်သွယ်ပါဝင်နိုင်ပြီးမမကတ်တွေကိုရော email ကနေတဆင့်အများဆုံးပြေပိုသွားမှာဖြစ်ကြောင်းနှိုးဆော်ထားပါတယ်။အဲ့ဒီအစီအစဉ်ကိုအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီရဲ့ကာကွယ်ရေးဝန်ကြီးဌာနနဲ့ CPH OFP Fundraising Program တို့ကပူပေါင်းလှူဆောင်ခဲ့တာဖြစ်ပြီးတော့ PRF Mamary ရဲ့လစဉ်လှူဒါန်းမှုတွေကို OFP Official Fanraiser တွေကနေသင့်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝင်ကြီးဌာနကဦးစီးပြီးတော့နိုင်ငံတော်ဝန်မှရှိတဲ့ပြည်သူတော်လှန်ရေးအဖွဲ့တွေထံကိုဓာတ်ရိုက်ပေးဖို့လှူဒါန်းသားမယ်လို့သိရှိရပါတယ်။ကိုယ့်ရဲ့ချွေးနှဲဇာတွေကထက်ဝင်လှူဒါန်းနေဆိုတာတော်လှန်ရေးရန်ပုံငွေအားဖြည့်ပေးတယ်ဆိုတာထက်အတတ်နဲ့ဘဝနဲ့ရင်းပြီးတိုက်ပွဲဝင်နေတဲ့ PDF ရဲဘော်တွေအတွက်တော်လှန်ရေးစိတ်ဓာတ်ခွန်အားပေးရာရောက်ပါတယ်။ တော်လရင်ရံပုံွေပမာဏတခုကိုလှစင်ပုံမှန်စုစည်းထောက်ပံ့ပေးသားဖို့ရည်ရွယ်ထားတာဖြစ်တဲ့အတွက်စစ်မြေပြင်ကကျွန်တော်တို့ရဲ့ PDF ရေးပေါ်တွေကိုစိတ်ဖြောင့်ဖြောင့်နဲ့တိုက်ပွဲဝင်နိုင်ဖို့ကျေးဇူးပြုနိုင်ပါလိမ့်မယ်လို့ NUG ရဲ့ကာကွယ်ရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဥယျာဉ်မှုကဆိုပါတယ်မိသားစုဝင်အစ်စ်အနေနဲ့စတင်ဝင်ရောက်မဲ့ဆိုရင်တော့မြေသိရတွေမှာဆိုထက်ဝင်လှူဒန်းနိုင်မှာဖြစ်ပြီးအဲ့ဒီလှူဒန်းထားတဲ့လားအတွက်မမ ID ရရှိမှာဖြစ်ပြီးတော့နောက်လာတဲ့အတွက် laxin 55 year ne ko naw song tha pi yo tae win hlu ran pe ya ma be phit par de la tala atwa apwa win u yin nga tain pi pi bi so yin naw a ri la atwa that man lak khan na myo ri ma pyu lut daw be ne laxin ofp ka a ti pyu tha de nai gan a lai ngwe le nung tha ri a tai mi mi do hlu ran lo de pa ma na ko fundraiser ri ga twet chat pe do ma ba pi do taw lan ye tu ye kaung le ri ye ain a pyan lan phyang phyu bo a myan song pyan le song si kwe ya bo ပြည်သူအားလုံးရဲ့တခုရဲတော့ပန်းနိုင်ဖြစ်တဲ့ຫນွေဦးအောင်ဝဲစီကိုအမြန်ဆုံးရောက်ရှိဖို့အတွက်ကဘာနန်းကပြည်သူတော်လှန်ရေးမိသားစုဝင်အားလုံးလက်တွေမြဲမြဲတွဲလို့ခြေလန်းညီညီရှောက်လန်းပါဝင်ကြဖို့စီယ PHOFV Fundraising Program ကနှိုးဆော်ထားပါတယ်။အခုဆက်ပြီးတော့စခိုင်းနိုင်ကသတင်းကိုတင်ဆက်ပေးပါမယ်။ စ गाई နိုင်ကဏီမျိုးနဲ့မှာဒီကနေ့စစ်တောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ပြူစောထီတွေဟာမနက်စောနေခွဲအချိန်ခန့်မှာချမ်းသာစုရွာအနီးခရဂျီ PDF ကထောင်ထားတဲ့မိုင်းချောက်လုံးကိုနှင်းမိပြီးတော့စစ်သား20ခန့်တေဆုံးနိုင်ကြောင်ခရဂျီ PDF ကတရင်ထုတ်ပြန်ပါ ဒီဇမလာ၁၂ရက်နေ့မနက်စောညခွဲခမ်းမှာနယ်မြေရှင်းလင်းရေးခေါင်းဆောင်တွေနဲ့ကုံចောင်းအ隊တက်လာခဲ့တဲ့ပြူစောထီးနဲ့စစ်အုပ်စုဟာချမ်းသာစုကြီးရွာအနီးမှာ KRG PDF ကထောင်ထားတဲ့တိုင်မိုင်း၆လုံးကိုမိသွားကြကြပြူစောထီးနဲ့စစ်ကောင်စီ၂၀ဝန်းကျင်ခန့်တိုက်စုံးနိုင်ကြသတင်းထုတ်ပြန်ချက်ကဆိုပါတယ်ပြူစောထီးနဲ့စစ်ကောင်စီ၂၀၀ဝန်းကျင်ပါတဲ့ရေရင်အုပ်စုဟာချင်းတွင့်မြစ်ချောင်းအတိုင်းကိုဆင်းသွားကြပြီးတော့ကန္တာတျှောက်ကကြီးရွာတွေကို မူရင်းအောင်ပြက်ခတ်ခြင်းတွေရှိနိုင်တဲ့အတွက်ပြည်သူလူထုအနေနဲ့အထူးကူယူပြကြဖို့အတွက်ခရတိ PDF ကဏီကတည်ပြပေးထားပါတယ်။ဒါအပြင်သက္ကိုင်းတိုင်း၆ဥမျိုးဂရုကုံလန်းဆောင်မှာဒီဇမလာ၁၇ရက်နေ့က၆ဥပြည်သူကာကွယ်ရေးတပ်ဖွဲ့ကဘုံးသလုံးထောင်ထားစင်မှာစစ်ကောင်စီတပ်သားတွေကဘုံးကိုလာရောက်ရှာဖွေကြပောက်ကွဲပြီးတော့စစ်ကောင်စီတပ်သားတအူးကတော့နေရာမှာပဲတည်ဆုံးကတည်းကတရားရရှိသူအများပြားရှိခဲ့တယ်လို့၆ဥ PDF ကတင်ထုတ်ပြန်ပါတယ်။ဒါအပြင် ရန်ကုန်စစ်ကုလွတ်မဲ့အထူးတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့စစ်ကောင်စီစစ်ကားတစီးကို၆ဦးပြည်သူကာကွယ်ရေးတပ်ဖွဲ့ကဘုံတုံးလုံးနဲ့တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား၅ဦးထိဆုံပြီးတော့စစ်ကားမှာပျက်စီးသွားပြီးအခုအချိန်လမ်းမကြီးမှာရှိနေစေဖြစ်တယ်လို့၆ဦးပြည်သူကာကွယ်ရေးတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ကြရသည့်ရှိရပါတယ်နောက်ဆုံးသတင်းတပုတ်အနေနဲ့တရက်ချောင်းမြို့နယ်စော်ဖျားကျေးရွာမှာရှိတဲ့နေိမ်တုံးလုံးကို စက်ကောင်စီတပ်သားတွေကမိရှုခဲ့တဲ့တရင်ကိုတင်ဆက်ပေးပါမယ်။တဝဲခရိုင်တရချောင်းမြို့နယ်စော်ဖျားကြီးရွာမှာရှိတဲ့လူနေအိမ်တုံးလုံးကိုမနေ့ကဒီဇင်ဘာလ17ရက်နေ့မွန်းလွဲ2နာရီမှာမိရှုဖြတ်စည်းခံလာရကြောင်းဒေသခံတွေစီကနေသတင်းသိရှိရပါတယ်။ပြူစောတိခေါင်းဆောင်ဥမ္မောင်စိန်ပါဝင်တဲ့စက်ကောင်စီတပ်ဖွဲ့ဝင်တွေကဖီဂိုကတောင်စီနဲ့အင်အားအပြည့်လာရောက်ပြီးတော့ဖြတ်စည်းခဲ့တာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။ မီးရှို့ခံရတဲ့အိမ်တွေဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အဖွဲ့ဝင်အမာခံဆိုသူတွေဖြစ်တဲ့ဦးညဏ်ဝင်ဦးလွင်နဲ့ဦးဝင်းမောင်တို့ရဲ့နေအိမ်တွေဖြစ်တယ်လို့သေတာခန့်တွေကပြောကြတာပါအခုမီးရှို့ခံရတဲ့နေအိမ်ပိုင်ရှင်တွေကအိမ်မရှိပါဘူးသူတို့ကိုလာဖမ်းတာလူကုန်မတွေ့လို့အိမ်ကိုမီးရှို့ဖျက်ဆီးခဲ့တာလို့စော်ဖျားကျေးရသေတာခန့်တအုပ်ကပြောကြခဲ့တာပါကျေးရအတွေ့မှာစက်ကောင်စီတပ်ကအခုလိုမျိုးဖျက်ဆီးတာတွေနဲ့တနက်ဖြစ်ပေါက်ခဲ့တာတွေကြောင့်ရွာသူရွာသားတို့က ကြောက်လန့်ပြီးတော့ထွက်ပြေးတိမ်းရှောင်နေရပါတယ်ရှင်။ဒီသမားလာဆတဲ့ရက်နေ့9ခန္ဓာ나 ई အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုညစီမတီဗီကနေထုတ်လွှင့်တင်ဆက်ပေးကြတာပါ။ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။